စိတ်တဲ့ကြကြမလို့ဘူးအခက်ခဲလူတိုင်းမှာရှိငုံတိုင်းပဲလာလာလေပဲတိုက်တိုက်တပွင့်နဲ့ပဲပွင့်ရေးရတပွင့်နဲ့ဆိုပေမဲ့လွင့်ကျဲသွားမယ်မထင်နဲ့ကိုရှင်မကိုတန်မဲ့ခေကြီးမှာဘဲသခင်မအာမကိုကိုသားလင်းသခင်ကိုသားလင်းဘယင်မလို့ကိုသာအားထားရပါဘဝဆိုတော့လိုချင်တာအကုန်ရနေမှပျော်ရမယ်လို့မဆိုလိုပါဘူးကိုရဲ့ဖြစ်တည်မှုတိုင်းကိုနှစ်သက်တက်ရင်ပျော်စရာပဲမလားရှိတာလေးနဲ့လှအောင်ဝစ်ရှိတာလေးနဲ့ဝအောင်စားရောက်ရဲတက်ရင်လည်းပျော်စရာပဲကျဲစင်နေလောက်မလင်းနိုင်မှုဆိုပြီးပိုးဆုံးကျူလေးရှက်လို့သိမသွားပါဘူးကျဲစင်နေလောက်မလင်းနိုင်မှုဆိုပြီးပိုးဆုံးကျူလေးရှက်လို့လည်းသိမသွားနိုင်ဘူးသူများဘဝကိုအားကြနေုံနဲ့တော့မိမိဘဝတောက်ပလာမှာမဟုတ်ဘူးနော်တည့်ရလေးကြေုံနဲ့တော့တစ်ပင်ကြီးသိမသွားဘူးကျဲလေးတွေကြွေုံနဲ့တော့ကောင်းကင်ကြီးမသိပါဘူးဘဘူးတရုတ်လှဖို့ဆိုရင်တော့ထွင်းထုလိုက်ရတဲ့အသားစားတွေကလည်းရှိတဲ့စမြဲပဲလေလို့သာပြန်မထားကြရင်လူဆိုတာတွားတွားတတ်တော်ပါလိဖြစ်ကုန်ပါအားမလျှော့ပါနဲ့မပြေဆုံးခွင့်တောင်ရှိသေးတာပဲစူးစမ်းခွင့်လည်းရှိပါသေး